ก็ไม่ได้อ่ะยิ่งเราได้พูดสุดฮะเนาะแต่เราตัวโก้จะไม่โก้โอเคอะไรแล้วแต่ที่ก็เราโก้สุดแล้วเช่นตัวนี้เราเรียนที่เช่นคนนี้เราชิวเนาะแต่ที่เขียนว่าตัวตีดีจ้ะเปลี่ยนดูยังสาวกูพังดีเนี่ยสาวกูรู้แล้วพวกแกไม่ได้สาวจ้ะอาจจะเลยยิ่งเปลี่ยนดีจ้ะมั้งล่ะฮะขนาดเราตัดจ้ะที่ก็เลยน่ายูรู้ตัดจ้ะเลยเช่นอะไรแบบนี้ว่ารู้เรียลเลยส่งยังคุยอ่ะเกมอะไรตัวอะไรไม่ชิวแล้วมันเนี่ยกว่าจะเหม็นตัวม
boy, Mutia, you see the devil's rattle. Dara, to go to my good. Okay, I know that. Ah, well, I do, yeah. I mean, I'm your, you know, oh, to ah, oh, Sasso, no, Jarali, or Valet Leon, Leon, eh, that you didn't like that line, eh, Leon, Ale, yeah, well, well, look up your need a day. So, two so, yes, sir. ตู้สุเยซะเนี่ยจ้ะเอาไอ้มาว่าเอาก้าย้ายมาไม่แก่หลูเนาะอะตู้กุญีดาวน์น่ะไอ้เฉยมาตัวซะไปแล้วเนี่ยเมจี้ก็ซะเฉยเลยละละละไม่เลยไอ้เฉยมาโก้ตัวเล็งไปเนี่ยมาไอ้ก็นี่ซะไปแล้วละด้วยมีตัวบ่เนาะอะดิก็ก็กู้สุโลชิงตรุเนี่ยอ่ะรีเลชั่นชิ่งอ่ะคนนี้เราชิ่งเนาะคนนี้ชิ่งนี้เราชิ่งตู้ส่วนอ่ะโซดายเมก้าวดายเมตู้ส่วนเนี่ยตัวอาจารย์ไปเลยเอาก้าย้ายตัวหลูอ่ะได้ไปสุแล้วตัวแล้วอุ้
သူကုန်တည်တယ်အဲ့တော့သူ့နိုင်လိုက်ရောအားရင်မေးကြည့်နော်ထက်တရထက်ဆိုရဲကွာလုံနေမနောဘဝလေးဘဝတို့တွေကလေစုံရင်အရန်ခွီရာခွီတာအဲ့လိုခွီရဲတော့လို့ဘယ်တော့မှအတီမရှိဘူးအကေလည်းမရှိဘူးကေမယ်ဆိုတာလည်းမရှိဘူးလအောင်မနေဘူးကိုကလည်းမင်းသမီးဆိုပြီးမနေဘူးကိုရဲသူတို့နဲ့ပေါင်းပြီးတော့ချုံလို့နေအဲ့လိုမျိုးတစ်တစ်ပါနော်ပျော်ပျော်ပါးနေကြတာအဲ့လိုခွီဟီပေါ့ relax ပေါ့အမှတ်တရတော့အဲ့လိုပဲသူဟိုမှာကျတော့တာမန်ပဲလေးတည်းမလားဟိုရက်ခွက်ဆန်တာပေါ့နော်တော်ဆက်ဆန်မိကလေးပေါ့နည်းနည်းပြောင်နေအရင်မိကလည်းအများကြီးမလဲရအောင်လုံးဝပပလေးပဲလေးပြီးတဘာဝဆန်ဆန်ပေါ့နောက်ကျတော့သူကမင်းသမီးဘက်ဟိုဘက်ကို character ပြောင်းရတဲ့ခါကျဟိုထင်းပြီးတော့ပေါ့လှမ်းပြီးတော့ဝုန်းဝါရက်ခွက်ချတယ်အဲ့လိုမျိုးယိုရီယာမာလီနဲ့တွေ့လေးကဲအဲ့ဆိုယိုရီယာမိကလည်းလေးကွက်ကိုလိမ့်လိုက်မယ်ဆိုပြီးတော့အဲ့လိုမျိုးပေါ့ character နဲ့လည်းညှိပြီးတော့ပေါ့ကွယ်လှမ်းပေါ့အင်ပေါ့အင်ပေါ့လေးတဲပေါ့ပေါ့ကိုပါဝါတဲ့ character တော့တော်တော်လေးကိုအဟောင်တော့မပေါ့ဆိုတော့ခဲ့အဲ့ဒါမှကြည့်ရပေါ့တလက်တွက်ကဟဲ့ထဲလုံးမပေါတီးလုံးနေတဲ့ဇာဟဲ့ကေတနာငါပဲလေးနေလို့လာပေါ့နော်ထဲလုံးသူကကြတာလေဘယ်လိုပြောမလဲ TikTok မှာဆိုသူကအမှုရအရန်ကောင်းတာတကယ်တကယ်ကင်မရာနဲ့ရိုက်ပြီဆိုရင်သူကဘာကြီးနေမှန်းမသိတာသူကေကင်မရာကျောက်ကြာလားကေရလားမသိဘူးအဲ့လိုမျိုးဘာပြစ်ချင်လို့ပြစ်ချင်မှမသိတော့တာအဲ့လိုမျိုးအခုဆိုရင်သူကကိုင်းတီလက်ခံနေပြီမိတ်ကပ်မလိမ့်တော့ဟုတ်ဟုတ်ဟိုကမိတ်ကပ်လိုက်လိမ့်ပေးရမှာသူနော်ဟုတ်ဟာအများရှုတင်တိုင်းဘယ်လိုလုပ်မလဲဆိုတော့ရှင်လည်းကျမလည်းကျမလည်းရှင်းပြန်လေးပဲမတော်ကြပြီးရှင်းတင်တယ်ဟဲ့ဝေပါနောက်ကြမင်းသမီးတက်တွေပါဝင်တော့မယ်ထင်တယ်ကျောက်တယ်နေရာပေးရမှာပေါ့လို့ပါပဲတက်တွေတော့နေရာပေးရမှာအဓိကလေလူတယောက်ကအဲ့လိုမျိုးပေါ့တရား relationship တကောတငယ်ချင်းပဲဖြစ်ဖြစ်ဘယ်လိုပဲအလုပ်ဖို့ကံပဲဖြစ်ဖြစ်ကိုကအဓိကကိုယ့်ပါဇက်ကစီးရှိဖို့လွယ်လေလူဆိုတာမျိုးဟိုအမဆလို့ရှိတာဝုန်းဝါတယောက်တည်းအခုမှဘိုင်းတေဖြစ်သွားအရင်တော့ဆိုရင်မင်းသားလေ2ယောက်3ယောက်ဟိုမင်းသမီးဆိုလဲလိမ့်နေဒါပေမဲ့စကားမရှုပ်ဖို့နှုတ်လုံဖို့ကအဓိကပဲတရားတော့ဒီတက်လို့ရှိရင်ဒီတော့အလုပ်ကိစ္စကလွယ်လို့ချင်တာဘာမှဟိုအဖို့အချိုမလုပ်ဟိုစကားအဖို့အချိုမလုပ်ဒါမှမလုပ်ပေါ့နော်ဒီကအဲ့လိုဒီကဇာတ်ရိုက်ကောင်းဖို့လဲလိုရယ်လေဇာတ်ရိုက်ကောင်းမှလဲကိုယ်ယုံကြည်မှလေဘယ်လိုပဲပြရမလားအဲတတ်သိခင်းဝါဆိုသိနေကြအပြင်းအထန်ရဲ့အစားကိုဟိုဟိုဘောင်းသိနေအစားအကုန်လုံးလှုပ်ဖွက်ကြိုက်မဲ့တဲ့အစားဆိုအထုတက်လဲရေးပြနေကြမလို့ဟာခဏခဏတော့တတ်ကြရဒီကလင်နာယူလို့တတ်ကြရလဲရှိရယ်အဲ့လိုမျိုးသူကလဲမင်းသမီးစိတ်အပြည့်ရှိရယ်မင်းသမီးစိတ်အပြည့်ရှိရယ်အဲ့လိုမျိုးမင်းသမီးနဲ့အပြိုင်စိတ်ကောက်တယ်အဲဒါအဲ့လိုမျိုးသူကခစ်ဆက်ဆက်မင်းသားနဲ့လဲအပြိုင်စိတ်ကောက်တယ်ဒါအဲ့လိုခစ်ဆက်ဆက်ပေါ့နော်သူအပြိုင်စက်ကိုပေါ့ဘူးဆောင်နေအဲ့လိုမျိုးဆိုတော့လေဟိုသူကလောကမလျှော့ဘူးအဲ့လိုဆိုတော့ဟိုတစ်ခါကျရင်သူကအဲအဲ့လိုမျိုးပေါ့မတိမခုတ်တရို့တွေလောက်တိုင်းပါမလုံးနဲ့ဟိုကသူတက်ငယ်ဆိုမှသူတင်ပေးရဖွားကြီးရှင်ဒါလေးတော့ရှောင်းဟိုကလေးဆိုမလုံးနဲ့ကိုကကိစ္စမရှိဘူးကျမနားလဲပြီးရဲ့ဟောကြောင့်ဟိုကကျတော့ယောက်ျားလေးပုံစံမျိုးဆိုတော့သူကအဲ့လိုမြဲပြပြပြဆုံးမအဲ့ဒါဘယ်နေအောင်ကျဲวะမောတက်ကြပါတော့နော်ဆီမှာအဲခေါင်းယူတယ်ဘာလို့အမေမို့ကိုခေါင်းယူတာအရင်တော့ဆိုလို့ရှိရင်လေဟိုဝုန်းမဆိုလို့ရှိရင်အဲ့လိုပေါ့ဟို item မကောင်းဘူးတည့်မလားဟို miss ကနေမှမင်းသမီးလောက်တာဆိုတော့တည့်မလားတချို့ item တွေじゃချက်ချင်းတမ်းမရဘူးလေ video guide တာအများကြီးရုပ်ရှင်ကအခုနောက်ပိုင်းဆိုလို့ရှိရင်ဆရာ director 1ကလည်းဟိုတခြားလေး train နဲ့အဲ့လိုရုပ်ရှင်မြိုက်ခင်ငယ်ဟိုတလားလောက်ကကြိုပြီးတော့
ဟိုဇညွန်းဖတ်တယ်ပြီးအတန်အနေထားပါညာသားဆိုသူကိုယ်တိုင်လည်းဒီဒေးလုပ်တယ်ကိုယ်တွေလည်းဘေးထားနေသွားမှာကျမဒီလိုဒီလိုသွားမယ်ဘေးကနေဘလို့ supporting ပေးပေးဘလို့ဟိုသူကလည်းဘလို့ပို့ပါနော်ဘာလို့အဲ့လဲဆိုတာပြောပေးဟိုအဲ့လိုမျိုးပေါ့ကိုယ်တိုင်လည်းဘေးကနေသူလိုအပ်တာလေးကြည့်ပေးသူတရုပ်ဆောင်တဲ့ချိန်ကျရင်ကိုယ်တိုင်ကဘေးကနေပြီးမော်နီတာသွားကြည့်ပြီးဟိုဇပင်လေးဖြစ်မလာမခဲ့ပေး IT လေးဆိုလည်းဘလို့ဖြစ်နေတယ်ဒါကိုယ်တိုင်ကြည့်ပေးမှရလေသူကိုယ်တိုင်ကတရုပ်ဆောင်မှုသူမိတရုပ်ဆောင်တဲ့အတွက်ကြောင့်ဟိုသူကိုယ်တိုင်သိမှာပေါ့အဲ့လိုကိုယ်တိုင်ကအဲ့လိုအသေးစိတ်ကြည့်ပေးရပေါ့ပြီးလို့ရှိရင်ဟိုငိုတဲ့ချိန်နေပါလေဆိုလို့ရှိရင်မှုတွင်ထားတဲ့အတွက်ကြောင့်စိတ်ကအရန်နှစ်ထားလေကိုရီးယားမှာပေါ့ပေါ့ပြပြတော်လို့သူငိုပြီးဆိုငိုရဲတကိုရီးယားလည်းပြင်ရနေပြီးတော့ဟဲ့ဒါဆိုချွေးတ िश ူးလို့မလားဟိုပါဖြစ်မလားတရားဖြစ်မလားပေါ့ဘေးကနေဂူးဆိုင်ရတာပေါ့ဒါအနီးကပ်ဂူးဆိုင်ရတယ်ပေါ့ကိုရီးယားတော့ရှူတင်လိုက်ရတာဆိုတော့လေအဲ့လိုပေါ့ဟိုအဖေဆိုလို့ရှင်လဲသူတို့အဖေလိုပဲအမြဲကားပေါ်မှာဆိုစူးစဲအဲ့လိုသူတို့ဆိုနောက်ပြီးတော့ပြောနေကြသူတို့ဆိုလဲဟိုအဖေနိုင်ရင်တော့ဆိုလဲအမြဲတမ်းသူတို့လာပြီးတော့ဟိုတကြံတွင်းဖေဟာဆုံးတာဆိုတော့လေအဲ့လိုသူတို့သူမလာနိုင်တော့မှသူသမီးတွေလွတ်ပြီးညာအဲ့လိုလုတ်ပေးတယ်ပေါ့နော်အများကြီးဟိုမောင်နှမတွေလိုပဲပေါ့နော်အဲ့လိုကိစ္စဝဝစအကုန်သိရဆိုတော့လေဟိုသူ့လည်းအများကြီးဖြစ်စေခြင်းနဲ့လှုပ်စေခြင်းနဲ့ပေါ့ဟုတ်အမေစစ်ချင်တာပေါ့ဒီထက်ပို့ပြီးတော့သိရမှာကဟိုကမင်းသမီးဆိုရင်မင်းသမီးမဆန်တဲ့အချက်တွေရောရှိတာပြောပေးမရှိတယ်ယောက်ျားဆန်တာအဲ့လိုသိရမလားဘယ်လိုဒါနည်းနည်းတော်တယ်အပြင်မှာဆိုလို့ရှိလေဟဲ့ဇပင်ရောအဲ့လိုဒီလိုဖလာချတဲ့ဆန်စီးချတာယောက်ျားတက်လို့ဟဲ့သမီးလေးလာလာပါပါနေလေကိုကမင်းသမီးလေးအပြင်သားနေရသူကအဲ့လိုပွဲတက်တီဘာကြီးသွားပြီးဆိုအဲ့လိုပဲသမီးရှေ့မှာပရိသတ်တွေအများကြီးထလာပါပါလေးရှောက်အဲ့တော့မှတရားအဲ့နေမဲ့ဆိုလို့ရှိလေသူအိမ်မှာနေတဲ့အတိုင်းအဲ့လိုဒေါင်းတီမောက်တီရှောက်တာမင်းသမီးစိတ်ကိုအပြည့်မထည့်ထားအဲ့လိုမျိုးပေါ့အဲ့ပေါ့ဆိုတော့လေအဲ့တခုတော့ပေါ့ပါပါပေါ့ဟုတ်တယ်ဟုတ်တယ်ဟုတ်ညာဘေးကနေပဲရည်ညာသူကအဲ့လိုလူနည်းနည်းညာပြီးနှကန်းနေထုတ်ဆိုတော့တူဝေးအုပ်တယ်ဟိုကအိတ်ထဲမှာအဲ့လိုနှကန်းနေတဲ့တူဝေးနဲ့ထည့်ထည့်ထားမယ်အဲ့ဟာဟိုတဝါလေတလားနေလို့ကြည့်ကြရခါမရှိဘူးသူတို့တက်ချက်လုပ်ပေးမှအဲ့လိုမျိုးသူဆိုးလာအောင်နှကန်းနေနှကန်းညော့နေအဲ့ဟာမှဆိုးတာကိုကလည်းကိုဆိုရင်တော့မကြည့်ဘူးမလုပ်ပြဘူးကိုရီပဲဘေးကနေကြည့်ပြရဆိုတော့ဘာဆိုကိုရီပြင်လာဆိုလှစီခြင်းနဲ့လေကိုလာပြီးသားလေးကိုကပြင်လိုက်တော့လှတော့အဲဗမာကိုမင်းသမီးလေးလှနေရဆိုချင်တယ်အဲ့တော့ကိုကအစားအဆုံးရေးကြည့်ပေးရတယ်ဟုတ်ကဲ့အဲ့လိုအဲ့လိုဒီကိုရိုင်းကကိုကိုတော့ပြန်ခင်းဆိုင်ဒီကလေးချလို့ရှိဟုတ်ကဲ့ဝမ်းဝါချစ်ပေးတယ်လို့ကျမလည်းချစ်လို့ရပါတယ်သူအဲ့လိုရပါတယ်တသက်ခင်မှာဝမ်းခက်မှာနော်ဝမ်းဝါရေးတယ်အဲလှနေရလို့ဖန်တီးပေးရသူပါရှင်နော်ကဲဝမ်းဝါလည်းဆက်ပြီးအားပေးကျမလှလာရှင်ပြောပြောညှုပ်ဆက်ပါနော်ပေးသက်တီအားလုံးကျေးဇူးတင်ပါတယ်စီးပွားရေးဒီရတာတူတက်ပါစေစိတ်ချမ်းသာကိုကျန်းမာ၍အလုံးစိတ်ဝင်အေးချမ်းကြပါစေ